มิงลาပါကျွန်တော်ဟဲ့ရှိုးပါကျွန်တော်အားမန်ဟစ်ဟော့စီစဉ်နေကြိုးစားပါတယ်ဒီတစ်ပတ်မှာတော့ကျွန်တော်တို့ဒီအစီအစဉ်မှာမျူစစ်ပရိုဂျူတာတယောက်ရဲ့အခန်းကဏ္ဍနဲ့မျူစစ်ပရိုဂျူတာတယောက်ရဲ့ရှူတောင်းကနေပြီးဘယ်လိုအမြင်နေရှိနေလဲဆိုတော့ကျွန်တော်လေ့လာကြည့်ရအောင်ပါအဲ့တော့ကျွန်တော်ဖိတ်ခေါ်ထားတာတော့ဒီမျူစစ်ပရိုဂျူတာဖြစ်တဲ့လူငယ်ခြေသက် Glock เนี่ยไม่ใช่ไปใช่มั้ยเนี่ยโอเคป่ะไม่เอาครับไม่เอาครับโอเคโอเคเช่นนี้ไปลงนี่แหละแล้วๆเลยมาแล้วๆเลยจนดีโลเว้ยจนตีไปเปลี่ยนเลยชี้ไปเปลี่ยนเลยครับเช่าโปรเจกต์นี้ไกลนะครับครับ อ่ะตาอ่ะตาอ่ะอะไรเนี่ยเราไม่สู้ผิดတော့ไม่สู้ผิดတော့เว้ยเนี่ยเราไอ้ตัวเช่นนี้ตีไปเลยชี้ไปเลยเอาไอ้หลอมิวลงไปไปเลยครับอ่ะสอตีอ่ะอ่ะตาสมหมดครับอ๋อตีอ่ะอ่ะอ่ะตาสมหมดครับอ๋อตีอ่ะจะเอาเบบัดดิไปไลน์ของปู่อ่ะตาเลยดิเฮปฮอปใช่มั้ยเฮปฮอปเดมาว่าคว้ยอายใหญ่สิอ่ะอ๋อถ้าปู่พี่ปู่ไจ้เลยไอ้หลอมิวโตเต็มไม่ใช่เว้ยเราเมซิกกูอ่ะกုံลงลงจิเลยอ่าพี่อ่ะกုံ
อะไรก็จะรู้ที่ contemporary blues ดิ soul ดิ jazz ดิอะไรนี่ซาบิโอเอาอะไรมีอะไรซาบิโอคุณน้องส่งทัวร์เลยจะรู้ที่หัวที่ future bass หรือที่ electronic music ที่หายอะไรที่จะรู้กองไลน์หน้าท้องเนี่ยกองไลน์ใจแกอะไรมีอะไรအဲ့တော့ကျွန်တော်ညီတော်မေးချင်တာကတော့ဒီ music producer တယောက်ရဲ့ role ပေါ့ဒီ channel ပေါ်ဖန်တဲ့အခါမှာ तू ကဘယ်လိုမျိုးခန်းကန်တာပါဘာလို့ तू ကကြတော့အရင်ကြီး credit ပေးမခံခဲ့ရလဲအရင်တော့ဆိုရင်လည်းအဲ့ဘာမှဖြစ်တော့အဲ့ခန်းကန်တာလေးကိုဘယ်လိုမျိုးမြင်မိလဲဟုတ်အဓိက music producer တယောက်ရဲ့ကန်တာဆိုတော့ကျွန်တော်ခင်းတဲ့အမိပူပူကြီးတော့ပြောင်းလဲလာပါတော့အဓိကမြန်မာနိုင်ငံကတခြားနိုင်ငံမှာကကြတော့ဒီ music producer ရဲ့ကန်တာအရေးပါမယ်အကုန်သိခဲ့ကျော်အရင်ခေတ်တော့ Grandmaster Flash တို့ရောရှိတယ်။ DMC ရောခေတ်ပြီးတော့ကျော် DJ Premier Dr. Dre သူတို့ခေတ်တည်းကနေစလာပြီးတော့ဟိုမှာသူတို့ရာသင်ရထိုက်တဲ့ respect ကိုရာသင်ရထိုက်တဲ့ benefit အကုန်ရခဲ့အကုန်ရခဲ့သူတို့စီမှာအဲ့လိုမျိုးရှိပြီးသားကျော်မြန်မာနိုင်ငံကျော် by influence ပြီး power လဲဆိုတော့အရင်ခေတ်တွေပါရစဗျဟုတ်ကျော်ဒီကျော် equipment နဲ့ technology နည်းနည်းလေးနောက်ကျသွားတယ်ပါအဲ့အချိန်မှာပြီးတော့ဘာဖြစ်လဲဆိုတော့ကျော်မြန်မာနိုင်ငံမှာဒီ copy တခြင်းတွေပေါ့နော် copy music တွေကတုခက်တုခါရှိခဲ့တော့အဲ့အချိန်နဲ့လိုက်လာတဲ့အချိန်မှာကျွန်တော်ကဒီတခြင်းတွေ music producer တွေကိုယ်တိုင်ဖန်တီးတာကိုယ်တိုင်ထွက်လာတဲ့တန်စီမျိုးဆိုတော့တိတ်မရှိဘူးရှိတာတွေကလည်းတိတ်ပြီးတော့အဲ့လိုပေါ့တိတ်မပေါက်ခင်အဲ့တော့ဒါပေမဲ့ကျွန်တော်တို့မတ်တမတ်မြေကျော်ဒီဟိုများတော့များပါတယ်ကျွန်တော်ဒီ acid ကျွန်တော် hip hop တွေပေါ့ဆိုလို့ရှိရင် acid to kid တို့ကတော့လည်းစပြီးတော့ဒီ second generation ပေါ့ MHA kid မှာဒီ music producer တွေကိုဆိုရဲအဆိုတော်တွေကိုလည်း shout out တွေပဲပေးရတဲ့အချိန်မှာအဲ့ချိန်မှာကျွန်တော်စကန်ကြီးမှဆိုတော်တော်များလာဟုတ်တယ်အဲ့ဒါကိုကြီးကျော်တို့ကိုကြီးတုံးတို့ချိုင်းဝင်းတို့ကိုချိုင်းဝင်းတို့အဲ့တို့ဟာတယ်အဲ့လိုမျိုးများလာတဲ့အချိန်မှာ awareness ကတော်တော်တက်လာရယ်ဟုတ်တယ်တော်တော်တက်လာပြီးတော့ဒီခေတ်မှာတော့ဟိုထိတ်ဆုံးအနေထားရောက်ရှိသွားတာဘာလို့လဲဆိုတော့ကျွန်တော်ဒီ electronic music နာမည်ကြီးလာ electronic music မှာကြာတော့အဆိုတော် main artist မဟုတ်တော့မဟုတ်တော့တီးရဲ့သူက main artist ဖြစ်သွားတဲ့အချိန်မှာအဲ့ artist နေရာမှာအဆို producer တွေကနာမည်အရှိရောက်ပါတယ်အဲ့အချိန်ဖြစ်သွားတဲ့အခါမှာကျွန်တော်ဒီ2019လောက်ရောက်တဲ့အချိန်မှာဆို music producer တချင်းတီးတမဆိုတာတော်တော် attention အများကြီးတော်ရပါပြီနော်ကိုရပါပြီဟုတ်ဘာလို့တချင်းဆိုရဲလူကစား featuring အနေနဲ့ပဲဝင်ပါတဲ့လူဖြစ်ကုန်ပြီ music producer ကမှတကယ် organizer တစ်ခုလုံးလို့ဖြစ်သွားတာဟုတ်တယ်အဲ့လို main artist ပေါ့ဒီတချင်းဟုတ်အဲ့လိုဖြစ်သွားတာပေါ့အဓိကဘာကြောင့်အဲ့လိုမျိုးပြောင်းသွားတယ်လို့ထင်တယ်သူ name tag တွေပါသူဟိုပါလာကြပြီလေဒီ name tag ကြောင့်ဘာလို့လဲဆိုတာမျိုးကြီးလေဟုတ်ဘာအရင်ဘလို့ပြောင်းလဲသွားစေတိုင်းနဲ့ထင်တယ်အဲ့အရာဘယ်ကနေဘလို့ပြောင်းလဲသွားတာဆိုတော့ကျွန်တော်အဓိကအဲ့လိုမြင်တာပေါ့ technology ပဲအရင်မြင်တာနဲ့ပတ်သက်ပြီးကျွန်တော်ဒီ digital synthesizer တွေပြီးတော့ကျွန်တော်ဒီ synthesizer software တွေပါအရင်ခက်စားတော့အသံအသစ်တွေလူရဲ့တနည်းတနည်းထွင်လာကြထွင်လာကြပြီးတော့အဲ့အရာတွေကနေ music တွေ phantom နဲ့ဒီပြီးတော့ဒီ festival တွေပေါ့နော်ဒီလိုမျိုးပွဲတွေအဲ့လိုခက်စားလာတဲ့အချိန်ကျတော့အဲ့လိုလူရဲ့ music back ကိုပိုအသားပေးတာကြပြီးတော့ဒီတချင်းဆိုရနဲ့ဟိုရေးတာ lyrics တွေပါတယ်ကသူတို့ကကြောင်းနည်းနည်းလေးအဲ့လိုတချင်းတွေမှာနည်းနည်းလေးနောက်ရောက်သွားပြီးတော့ music ကအရှိထွက်လာတဲ့အချိန်အဲ့မှာနောက်ပိုင်းမှာဒီ producer တွေကအရန်ဟိုဖြစ်လာတယ်ထင်တာပါကျွန်တော်ဒီကအဲ့ electronic music ကအရန်အားကောင်းသွားတာလေတခါလဲဆွဲခေါ်ပြီးလာတယ်ဖြစ်သွားတယ်ဟုတ်အဲ့လိုမျိုးဖြစ်သွားဒီမှာဆိုရင်ရောဒီ music producer တယောက်အနေနဲ့မြန်မာနိုင်ငံမှာဘယ်လို challenges တွေဖြစ်ရှိတယ်လဲပေါ့အားဒီကရင်ဆိုင်ရ
Dika yin san ya lo jano lo kit bo no jano kit ko bian byaw yin jano lo kit chang lo ba le so 2000 jano tchin ni ba yi sa xiao kli bi di ji ya 2000 khon 2000 xie wen jin so 10 年到 9 so ai yo xi ye a mya yi ba so ai yo jao yan nge de 7 dan la ba xi de 7 dan la xi de yo ba ma le bu lo byaw ma le a ki ga be internet le jano kaw kaw yin dong le ya de ya ma ho a lo myo bi ya jano software yi ba de ya sa jano a yan like sha ပြီးတော့တခုအရင်ခေတ်ကခေတ်ကောင်းတာဗာလဲဆိုတော့ဗျာကျွန်တော်ဒီအခုအယ်ဘမ်မြောင်းအားတွေအရင်ကောင်းအရင်ခေတ်ကရင်ခေတ်တဲ့ဒရော့ပါပါရင်ခေတ်ကကျွန်တော်လူရဲ့ဝယ်ကြတယ်အဲ့လိုမျိုးရှိရဲ့အဲ့တော့သူခေတ်ကတော့ဒီ creating ဘိုင်းရော performing ဘိုင်းမော အများစုရခဲ့ကြတယ်ကျွန်တော်ဒီဘက်ခေတ်ရောက်လာတဲ့အခါကျတော့ဒီဘက်ခေတ်အပြောင်းပေါ့နော်ကျွန်တော်ဒီဂျီတယ်ခေတ်လည်းမရောက်ခင်ဟိုအရင်ခေတ်ကလည်းအကြအလဲခေတ်လောက်မှာကျွန်တော်ဒီကိုးကူးတန်တွေပါတော်တော်ခံတယ်ဆိုတော့ခံရတဲ့နောက်ပိုင်းမှာကျွန်တော် music industry ကဘလို့ဖြစ်လာလဲဆိုတော့ဟိုတော်တော်ကျင်းနေကြတယ်ရောက်လာတယ်ဒါပေမဲ့တကူကပေါ်ဖောင်းလုံးမှာဆက်ရောက်လာတယ်အဲ့လိုမျိုးရောက်လာဘာလို့လဲဆိုတော့ကျွန်တော်မြန်မာနိုင်ငံ music ကတော့တကယ်အင်တာနက်ရှင်နယ်မျူစစ်အင်ဒပ်စထရီကလုံးနေစနစ်နဲ့ရှင်တော်တော်ကွာသေးတဲ့စနစ်မှာအားနေရနော်အဲ့အချိန်မှာကျွန်တော်လူငယ်လေးဖြစ်တယ်ကျွန်တော်နောက်ပိုင်းလူငယ်ပရိုဂျူဆာရပါဆိုအဓိကလှုပ်ချင်တာပဲတိကိုလှုပ်ချင်တာလည်းချင်းတီးပြလိုက်မယ်ကျွန်တော်လှုပ်ပြလိုက်ပေါ့โอเคဒါပြီးတော့ယူတော့တဲ့အချိန်တော့လှုပ်လို့ခေါ်တယ်ကိုကရီယာတစ်ခုအနေနဲ့ဒါကြီးရွေးချယ်ပြီးရက်တည်မယ်
တဲ့အတွက်ဒီသချင်းကိုဘယ်နေရာမှာတုံးတယ်ဘယ်နေရာမှာတုံးတယ်ဘယ်နေရာမှာတုံးတယ်တုံးသမျှကကိုနဲ့ဆိုင်ပြီးတော့အဲ့ဟာရဲ့ cut တစ်ခုကိုကိုကခံလာရှာနေတဲ့အာတစ်စရာကိုတေးရေးဖြစ်ဖြစ်တေးသူတော့တေးရေးဖြစ်ဖြစ်ဆိုပြီး producer ဖြစ်ဖြစ်ပေါ့အဲ့လိုရနေတဲ့အဲ့ရနေတဲ့ cut ကိုကျွန်တော် royalty လို့ခေါ်တာအဲ့ royalty system ကောင်းကောင်းတစ်ခုသေချာရှိမှလားကျွန်တော်ဒီလို producer တို့ creator တယောက်အနေနဲ့ရက်တည်လို့ရမယ်ဟုတ်ဒီလိုမျိုးပေါ့အဓိက ecosystem ကိုမောင်းတင်တဲ့ဟို procedure လေးတစ်ခုပေါ့ဟုတ်အဲ့လိုမျိုးပေါ့ကြာရင်ဒီဘက် creator ရကြတော့ပုံပြီးအထည်နာရလို့ဖြစ်လာမှာဟုတ်တယ်ဒါကြတဲ့ပတ်စံပေးပြီးဝယ်သွားပြီးတော့ပြီးပြီပေါ့ဒီကနေသူကမရတော့ဘူးဆိုရင်ဟုတ်အဲ့လိုမျိုးပေါ့ဒီအမောင်းတစ်ခုပဲသူကတစ်လုံးရသွားလို့ဖြစ်သွားတော့မှာပြီးအချို့တချင်းတွေကြာရှိရဲဟိုကျွန်တော်ဟုတ်တယ်တခါလေတီးလို့ဆိုပြီးတော့ဟို face ကိုအရင်တင်ပြီးတောင်းလိုက်လို့ကြာလဲမဖြစ်နိုင်ဘူးရှိတယ်ဘာလို့ဆိုတော့ဒါကဟိုနည်းနည်းတော့အစင်မပြေဘူးလူတိုင်းဘယ်ဒီဘက်ပေါ်လဲဘယ်ဒီဘက်ပေါ်ကြည့်ပေးရမယ်နေသားမျိုးပေါ့အဲ့တော့ဥပမာဒီတစ်ချက်ကျွန်တော်တို့အတူတူ collect လုပ်လိုက်တယ်ကွာဒီလိုလုပ်လိုက်တယ်
ไอ้เฉยมาดีตะเจ้าอย่างป่าวอ่ะรู้สู่แล้วอ่ะดิตะเจ้าอ่ะต้องฉะไปตัวป่วยตลอดแย่ๆไม่สู้เว้ยซื้อตู้สู้ดิดีบักก็เลยตู้กัดตัวเปลี่ยนอ่ะเลยเว้ยโอเคไอ้ตะเจ้าตึกไม่ป่าวหรอกเว้ยเนี่ยสู่แล้วก็เลยตึกไม่ต้องผิดผู้สู้เลยရှင်อ่ะถ้ากูตะเจ้าตัวไม่ต้องได้ด้วยกูเลยบามายาจะไม่ชิวだめถ้าเฟลผิดเลยเราก็ไม่เห็นนะสู่แล้วบักก็เลยคุณน่ะบอกเลยမျိုး तू ไม่ต้องให้ तू ไม่ไปอ่ะแต่เจ้าไม่รู้တိတ်ပြတနာမရှိဘူးအဲ့လိုမျိုးပေါ့ဟုတ်ဟိုကျွန်တော်ခုနလိုမျိုးပြောသလိုမျိုးတခါတည်းအများကြီးတောင်းထားလိုက်ရင်ကျွန်တော်အဲ့လိုအရင် risky ွားသူအဆိုတော်ဘက်ကလည်း risk တွေအများွားသူဖြစ်သွားလိမ့်မယ်ဆိုတော့ကျွန်တော် reality ဟာတွေကတော့ fair ဖြစ်တယ်ထင်တယ်ပြီးရင် reality ရောဟိုကျွန်တော်ဒီပြောတာဟိုဘယ်လိုပြောမလဲအဲ့တော့ reality ကကျွန်တော်ဆိုဟိုအဆိုတော်နဲ့ပြအဲ့လိုမျိုးပြောမိနေအစပိုင်းကျွန်တော်နောက်ပိုင်းမှာပိုနားလည်လာဟိုအဆိုတော်နဲ့အသိမဆိုင်ဘူးပြဥပမာကျွန်တော်အခုတကြံနေပါလေလုပ်တယ်ဗျာ broadcasting တွေပါတယ်ဒီမှာအဆိုတော်ရဲ့ဒီတချင်းတွေဆိုရဲအဲ့အတွက်ဒီကျွန်တော်တို့ creator တွေကို reality ပေးရတာအစိုးရပေးရမဟုတ်အစိုးရပေးရမှာမဟုတ်ဘူးဒါကအဲ့ထားတဲ့ချင်းတွေကိုတောင်းရတဲ့ channel ကိုပေးရကျွန်တော်တို့အဲ့တဘောပဲအမှန်ကျွန်တော်တို့အဲ့လိုဖြစ်စေချင်တယ်မြန်မာနိုင်ငံရဲ့ဒီ system medically နားမလည်သေးတော့ဥပမာဒီအောင်ကျွန်တော်တို့ဘယ် channel မှာဒီဘလို့တောင်းလိုက်တယ်ဘလို့ဒီချင်းကိုတောင်းလိုက်လဲဆိုတော့အဲ့တချင်း executive producer ပေါ့နော်ဒီ mobile သူအဲ့သူနဲ့ဆိုင်အကိစားရတယ်။ကျွန်တော်ဆက်သွယ်ပြီးတော့ဒီဆွေးနွေးရ။သူတို့ကလောက်ရမှာ။အမှန်ကကျွန်တော်လည်းအဆိုပေါ်ကိုယ်ဆိုတာ artist ပဲ။ကျွန်တော်တို့သူတို့အရင် pressure ပေးလို့မရအောင်။ဒါအဓိကမြန်မာနိုင်ငံမှာဖြစ်သွားလို့လည်းပါတယ်။တခြားနိုင်ငံမှာကြာတော့ artist တွေကအဓိပ္ပာယ်အလုပ်ကိုအယောက်ဆိုင်။ဒီအလုပ်တွေသူတို့ live လုပ်ပေးမယ် label တွေ company တွေရှိအောင်နော်။ကျွန်တော်မြန်မာနိုင်ငံမှာကြာအဲ့လိုမရှိဘူး။အကုန်လုံးအဲ့လိုကိုယ်တိုင် live လုပ်နေရ။အဲ့တော့လည်းနည်းနည်းလေးပူပန်ရတာတော့ရှိမှာပါနော်။ဟုတ်အဲ့လိုတော့ရှိရဟုတ်။ဒီမှာရော block adaptation အားကောင်းတယ်လို့ထင်တာအဲ့အဲ့ reality phase issue ပေါ့ခုနပြောရဲ့တကြံဆိုလဲဘယ်လိုမျိုး feedback ပေးခြင်းလဲအဲ့ဒါကျွန်တော်တို့ကတော့ဒါတော့တော်ပြောနေရကြပြီဆိုတော့ကောင်းတဲ့ဘက်ကကြည့်ရင်တော့ကျွန်တော်ဒီနေ့တကြံပါညာဆိုလို့ရှိရင်ကျွန်တော်ဒီ producer တွေလည်း movement အကုန်လုံးဓာတ်တွေဒီလိုလောက်ကြရပဲတေချာကြည့်ရကြတော့ဟိုတော်တော်များများတော့သတိထားမိလာပြီသတိထားမိလာပြီးတော့အဲ့လိုဒီကိုယ်နဲ့ပူးပေါင်းပြီးတော့ corporate လောက်လာပြီပေါ့နော်ဟိုအဲ့လိုပေါ့ဒါပေမဲ့ဟိုအများစုကနားမလည်သေးဘူးဗျဟုတ်အဲ့လိုလေးရှိသေးတယ်အများစုကနားမလည်သေးဘူးအဲ့တော့ဘာလို့အောင်မသိရလဲရှိနိုင်တယ်အဲ့ကျွန်တော်ကတော့ဒါကိုဆက်ပြီးတော့ဒီ awareness ကြီးပေါ့နော်ဒီ movement ကိုတော့ကျွန်တော်ဆက်ပြီးလုပ်နေရမှာပေါ့ကျွန်တော် producer တွေအကုန်လုံးတို့တိုင်ပင်ပြီးတော့ဆက်တော့လုပ်နေကြတယ်ဟုတ်ဘယ်လိုမျိုးအဲ့ထားပါတော့အဲ့လိုမျိုးတော့အခက်အခဲလေးတော့ရှိနေမှာဖြစ်နေတယ်ဒါပေမဲ့ဒီဟာကတော့ educate လုပ်ပေးရမယ့်ဟာနည်းနည်း segment လေးကပွဲနေခုနကဘယ်လို artist ဆိုလည်းလုပ်ပေးရမှာဖြစ်လို့ channel ကိုလည်းလုပ်ပေးရမှာပေါ့ဘယ်လို system မျိုးနေလဲဘယ်လိုမျိုး educate လုပ်တာပိုကောင်းမယ်ထင်တယ်ဘယ်လို system မျိုးနဲ့လုပ်တာလဲဆိုတော့ကျွန်တော်တို့အနေနဲ့ကတော့ဗောနောကျွန်တော်ဘယ်လိုပြောမလဲကျွန်တော် legal body ပေါ့ဒီလိုအဖွဲ့အစည်း community တခုကကျွန်တော်လူငယ် music producer တွေကဒီလိုလေးပဲရှိသေးတယ် official community တခုမရှိသေးဘူးအဲ့လိုမရှိသေးဘူးကျွန်တော်ဒီ statement တွေပါထုတ်ဖို့တော့ခက်တာဖြစ်တဲ့အတွက်အနည်းချက်ဆုံးကျွန်တော်လည်းအလုပ်လုပ်တဲ့ artist တွေကိုပဲကျွန်တော်တို့တယောက်ချင်းတယောက်ပြောပြပြီးတော့ကျွန်တော်ဒီ agreement တွေယူဥပမာကျွန်တော် producer ဆိုစုရဲ့ meeting လုပ်တယ်ကျွန်တော် contract ကောက်ဒီလိုကျွန်တော် agreement ကောက်ဒီလိုဒီလို terms တွေပါတယ်အဲ့တော့သူအချင်းချင်းဖတ်ကြပြီးတော့ဟိုကောင်းမတင်တဲ့အချက်လေးကောင်းမစစ်တမ်ဟာလေးတွေယူကြပြီးတော့တယောက်နဲ့တယောက်အရန်လည်းမကွာအောင်လို့ညှိပြီးတော့ကျွန်တော်လော့ဆယ်တော့အဲ့လိုပဲလုပ်နေရတော့သူများတင်ထားတဲ့ဟာကိုကဝယ်ဆိုတာလည်းမဟုတ်ဘဲသူကယူပြီးတော့ဒီလိုလုပ်လိုက်တဲ့ဟာဆိုတော့နည်းနည်း professional ethic အရာနည်းနည်းလေးစဉ်းစားကြည့်တယ်ပေါ့ဒီ feel လေးကွာကိုအမှုပညာကိုဘယ်လောက်တန်ဖိုးထားလဲ